ကဲအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ exam မြန်မာမှာ trainer လွှတ်မှုကြော်ဖြစ်ပါတယ်ဒီနေ့ကကျွန်တော် Power BI အကြောင်းပြောမှာပေါ့နော်ဒါပေမဲ့တိတ်အရင်deep down ဆင်းမှုကျွန်တော်ဒီထက်ကနည်းနည်းလိုအပ်တဲ့ function လေးကျွန်တော်နည်းနည်းပြောမယ်ပေါ့နော် Power BI ကတော့ကျွန်တော်ဒီလောက်ကိုတစ်ခါ free တင်ပါတယ်တစ်ချိန်ကိုတစ် session ကိုကျွန်တော်လူ20လောက်ပေါ့နော်ကျွန်တော် training room လေးကျွန်တော်ငှားပြီးတော့ကျွန်တော်တစ်လားတစ်ခါတော့ free sharing လုပ်ပေးပါတယ်နည်းနည်းစိတ်ဝင်စားတဲ့လူရှိရင်တော့ကျွန်တော် page မှာတင်မဲ့အချိန်တစ်ပတ်လောက် before 1 week လောက်ကိုကျွန်တော်ကြိုပြီးတော့ page မှာကြေညာပေးပါတယ်အဲ့မှာနည်းနည်း join လို့ရတယ်ပေါ့နော်အဲ့မှာ join လို့ရတယ်ဒီလတော့ပြီးသွားပြီကျွန်တော်နောက်လရှိပါတယ်ဇူလိုင်မှာရှိပါတယ်ဇူလိုင်တော့ကျွန်တော်အခုကျွန် last week လောက်မှာကျွန်တော်ထပ် post ထပ်တင်ပေးမယ်ပေါ့နော်ဒါမှမဟုတ် July first week လောက်မှာကျွန်တော် post တင်ပေးမယ်ဘူးလို့ဆိုတော့ Power BI ငါဒီမှာကကျွန်တော်ဘူးလို့ဆို database အကြောင်းမပြောဘူးကျွန်တော် dashboard လုပ်မဲ့အကြောင်းမပြောဘူးတခြား raw data တွေအကြောင်းမပြောဘူး C data တွေပါညာဒါတွေမပြောဘူးလို့ဆိုကျွန်တော်တို့အလွယ်လုပ်လို့ရတဲ့ function လေးတွေရှိတယ်ကျွန်တော်တို့ word script လုပ်တဲ့ဟာပေါ့နော်ကျွန်တော်တို့ website မှာရှိတဲ့ data တွေကိုကျွန်တော်တို့ extract လုပ်တဲ့ဟာ collect လုပ်တဲ့ဟာကိုကျွန်တော်ပြောမှာပေါ့နော်အဲ့တော့ပထမဆုံးကကျွန်တော်က Amazon website ရှိပါတယ်ဒီကောင်လေးပေါ့နော် Amazon ကျွန်တော် Google ရင်ခေါ်လိုက်မယ်နော် Okay Google မှာဒါကျွန်တော် Google ခေါ်လိုက်မယ်ခေါ်ပြီး Google မှာကျွန်တော် Amazon ပေါ့နော် Amazon ရိုက်လိုက်မယ်ပြီးရင်ဒီမှာကျွန်တော် Amazon ရဲ့ကျွန်တော်တို့ link ရှိတယ်ပေါ့နော်ဒါ Amazon web store ပေါ့ဒါသူ့ Amazon web store မှာရှိတဲ့ list တွေပေါ့အဲ့ဒီထဲမှာကျွန်တော်ကဘာယူချင်လဲဆိုတော့ဒီ best seller item လေးနှိပ်လိုက်မယ်โอเคเนาะဒီမှာကျွန်တော်တို့ best seller မှာ office product တွေရှိတယ်အဲ့တော့ best seller office product အကုန်လုံးယူလိုက်ပါပေါ့နော်โอเคဒါ Amazon မှာရှိတဲ့ best seller 1 2 3 4เนาะအများကြီးရှိမှာပေါ့နော်ဟိုအောက်ထိအားလုံးပေါင်းသူဘယ်နှမျိုးလောက်ပေးထားမလဲဆိုတော့အမျိုး90ရှိမယ်အဲ့တော့ဒီအမျိုး90ရှိမယ်ဒီ item အကုန်လုံးဒီ item အကုန်လုံးအမျိုး90ကျွန်တော်ဒီ product name ရယ်ကျွန်တော် rating ရယ်ဟုတ်ပြီเนาะ rating ရယ်ကျွန်တော်ဒီ viewer ရယ်ပြီးရင်ကျွန်တော်ဒီဈေးရယ်ပေါ့နော်ဈေးရလည်းကျွန်တော်တို့ price ကသူ Amazon ကတော့တော်ဒေါ်လာနဲ့ပဲပြန်ပါပေါ့နော်တစ်ခုချင်းကို $4.5 တစ်ပါကင်ယူရင်$90ပေါ့အဲ့ဒီဟာလေးကိုကျွန်တော် Excel မှာ list လေးထည့်ကြတယ်နော်ဟိုက Power BI နဲ့ list ထည့်ကြတယ်ပေါ့နော် Power BI နဲ့ list ထည့်ပြီးကျွန်တော်ဘယ်လိုလုပ်ချင်လဲဆိုတော့ကျွန်တော် Excel လေးရင်ပြမယ်နော်ကျွန်တော် Excel မှာခုန Amazon ကဒီမှာ product name ရှိမယ်နည်းနည်းကြီးလိုက်နော် okay product name ရှိမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီမှာဟိုပါပေါ့ rating ရှိမယ် rating ရှိမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ဒီမှာ viewer ရှိမယ် voting ပေါ့ viewer ပေါ့ viewer ရှိမယ် viewer မှာ289ယောက်ရှိမယ်ပြီးရင် price ရှိမယ်ပေါ့နော် price မှာunit price ရှိမယ် price ရှိမယ်ပြီးရင် carton price ရှိမယ် price ရှိမယ်နော် carton price တစ် carton $9ပေါ့နော်အဲ့3ခုကိုကျွန်တော်ယူရင်တော့ပုံမှန်ကျွန်တော် manual ယူရင်ဘယ်လိုယူရမလဲဆိုတော့ဒီကောင်လေးကိုကျွန်တော်တို့ဒီလိုလေး select ပေးမယ် copy ကူးမယ်ဒီမှာပေးချမယ်ဟုတ်ပြီနော် rating ကဘယ်လောက်လဲဒါဆိုရင် 4.5 ဟုတ်ပြီနော် viewer က277ဟုတ်ပြီနော် unit price က$4.5 $4.5ဟိုကောင်ဟိုတကတုံးသေးရ$19ဟုတ်တယ် okay ဒီလိုယူမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီလိုယူရင်ဒီမှာအလုံးပေါင်းဘယ်လောက်ရှိလဲအခု90ရှိပါတယ်အဲ့အခု90ကိုကျွန်တော်ရိုက်ရင်အနည်းဆုံးတစ်နိုင်လောက်တော့ကြာတယ်နော်တစ်နိုင်မကြာရင်တော့နိုင်ခွက်ကြာပဲပေါ့နော်အဲ့ဒါကိုကျွန်တော် Power BI နဲ့ဘယ်လို collect လုပ်လဲဆိုတော့ပြောပြပေးမယ်နော်အဲ့တော့ဒါကကျွန်တော်ဟိုပါနော်ဒါလေးအဲ့တော့ Power BI ကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးရင်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာ gap data ရှိတယ် gap data ကိုနှိပ်မယ်ပြီးရင်ဒီမှာ web ရှိပါတယ်เนาะ web web ဆိုတဲ့ဟာလေးရှိတယ်နှိပ်လိုက်မယ် okay เนาะဒီလိုလေးကြာလာလိမ့်မယ် okay from web ပေါ့เนาะအဲ့ဒီမှာခုနကျွန်တော်တို့ Amazon ကဒီ list လေးကို copy ကူးမယ်ဒီ link လေးကိုเนาะ copy ကူးမယ်ဒီwebsite address လေးပေါ့เนาะ copy ကူးမယ်
ကူးပြီးရင်ကျွန်တော်တို့ဒီ Power BI မှာခုန web မှာပေါ်တဲ့ဟာလေး paste ချလိုက်မယ်ပြီးရင် okay နှိပ်လိုက်မယ်ကိုလည်းလုပ်ပြီလေနော်ဒီလိုလေးကြာလာပါလိမ့်မယ်နော်နားလေးတော့ဆောင်းရတယ်โอเคဒီလိုကြာလာပြီဒီလိုကြာလာပြီးရင်ကျွန်တော်တို့ဒီမှာ table ရှိတယ်ကျွန်တော်တို့ဒီ HTML table ဆိုတော့မယူဘူးဒီ text table ကိုမယူဘူးပေါ့နော်ဒီ subject table ဆိုတာရှိတယ်နော်အဲဒီ subject table မှာဒီလိုဆိုသူကတော့ random table 9ခုလောက်ရှိတယ်ပထမဆုံး table ကိုယူမယ်နော်ပထမဆုံး table နှိပ်လိုက်ဒီမှာတွေ့လားကျွန်တော်တို့ paper 1 digital A4 နော်100 GSM နော်โอเคအဲ့ဒါဟုတ်လားတစ်ချက်ကြိုက်ကြည့်မယ်paper 1 digital A4 100 GSM paper ဟုတ်တယ်နော်2277 4.5 90တစ်ချက်ကြည့်မယ်Power BI မှာ4.7 out of 5 star ရှိမယ်ဟုတ်ပြီနော်ပြီးရင် viewer 277ရှိမယ်unit 1 unit ဈေးရှိမယ်တကတ်တော့ဈေးရှိမယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ရိုက်เสียရမလို့ရပါပြီရဆိုရင်ကျွန်တော်လူချင်းနေဆိုရင်ဒီဘေးနာဟာလေးအမှန်ချစ်ပြီးရင်ကျွန်တော်လောက်ကိုမဆွဲသေးဘူးနော် transport data လေးကိုနှိပ်မယ်သူ auto ဆွဲပါလိမ့်မယ် okay ဆွဲပြီးသွားပါပြီ auto ဆွဲပြီးကျွန်တော်ဒီမှာတော့ကျွန်တော်တို့ column name လေးပြီးပေါ့နော်အဲ့တော့ဒီမှာပါလဲ product name ပေါ့နော်အဲ့တော့ကျွန်တော် product name ဒီမှာရိုက်ပြီးသားရှိရဲ product name လေး copy ကူမယ်ဒီမှာ product name okay ဒါပါလဲ viewer rating လေး copy ကူမယ်ပြီးရင်ဒီဘက်မှာဒီ column name လေးမှာ rating လေးပေးမယ်ပြီးရင်ဒီကောင်ပါလဲ viewer လေး copy ကူမယ်ဒီမှာ viewer ဟုတ်ပြီနော်ပြီးရင်ဒီကောင်က unit price လေး copy ကူမယ်ဒီမှာ unit price ပြီးရင်ဒီကောင်က carton price copy ကူမယ်ဟောဒီမှာ carton price လေးထည့်လိုက် okay ဒါဆိုကျွန်တော်တို့လိုချင်တာလေးရပြီရရင်ကျွန်တော်တို့ဒီမှာ close and apply ရှိတယ်နှိပ်လိုက်ပါဒါဆိုရင်ဒီ Power BI မှာသူကသူ data table ဆွဲသွားပါလိမ့်မယ်ခဏလေးတော့စောင့်ပြရတယ်နော် okay ဒါဆိုရင်ကျွန်တော်ဒီမှာ Power BI မှာကျွန်တော်တို့ data ရပါပြီအားလုံးပေါင်းအခု90ပါကျွန်တော်တိုက်ကြည့်လို့ရတယ်ကျွန်တော်တို့ခုနဒီကောင်ကြီးကိုကျွန်တော်တို့ copy ကိယူပြီးအိတ်ထဲမှာထည့်နေကျွန်တော်အနည်းဆုံးနိုင်ခွက်တစ်နိုင်လို့ကြာမှာပဲခု Power BI မှာရိုက်เสียမလို့တန်းပြီး data collect လုပ်လို့ရတယ်ဟုတ်တယ်နော်အဲ့တော့အောက်ဆုံးဟာလေးတစ်ချက်တိုက်ကြည့်မယ်ဒီမှာနော်$15 $69အဲ့တော့ကျွန်တော်ဒီကောင်လေးသွားမယ်ဟိုအောက်ဆုံးကအခု90မြောက်တိုက်မယ်ဟုတ်ပြီနော်အော်ဒီမှာpay 1 2 3တော့ရှိသေးတယ်ဗောနော်pay 1 2 3ကိုတော့ဒီလိုနှိပ်ရမှာသူကအကုန်လုံးရှိသမျှဟာအကုန်လုံးကိုယူလိုက်တာဗောနော်အဲ့တော့ပထမဆုံးဟာကျွန်တော်တိုက်ပြနော် pay 1 2 3မကောက်ဘူးဗျာသူကယူထားတာအများကြီးယူထားတာအဲ့တော့ဒီကနေပဲကျွန်တော်စတိုက်လိုက်မယ်နော်အဲ့တော့ဒီမှာ$4.5 $19 paper 1 digital ဒီမှာဟုတ်လား$19 paper 1 digital ဟုတ်ပြီနော်တခြားဟာကတော့ဒီကောင်ကပါလဲနောက်သူကဒီမှာတော့ senior တော့ကြာချင်မှကြာလိမ့်မယ် helmet blue party fail ပါတယ်တစ်ချက်ရှာကြည့်မယ်နော် helmet blue party fail ပါတယ်ဘယ်နာမှမသိဘူးချက်ရှာကြည့်မယ်အောက်ဆုံးက helmet blue party fail ပါ h နဲ့စမယ်ဟောဒီမှာ helmet blue party fail ပါဟုတ်ပြီနော်$15 $69 $69.97 နော်viewer က4.2ခွန်တစ်ချက်ကြည့်မယ်ဟိုမှာ viewer 4.2ခွန်$69.97 unit ဈေးက$50.14နော် okay မှန်တယ်နော်အကုန်လုံးမှန်တယ် okay ဒါဆိုရင်ကျွန်တော်တို့ auto ရသွားပြီပေါ့နော် okay ဒါကိုကျွန်တော်တို့ export လုပ်ချင်လဲရတယ်ဒါမှမဟုတ်ဒီတိုင်းကူလို့တဲ့ဒီတိုင်းရချင်လဲရအဲ့တော့ဒါကိုကျွန်တော် Excel ပြန်လုပ်ချင်တော့လွယ်တယ်ကျွန်တော် Power BI မှာဒီဘက်ထဲမှာဒီ visualization မှာကျွန်တော် matrix လေးရှိတယ်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော်ဒီ table ထဲက product name ထည့်မယ်နော်ဒါဆိုဒီမှာ product name ဝင်သွားပြီပြီးရင်ကျွန်တော်တို့ rating လို့ထည့်လိုက်မယ်နော် rating sorry table လောက်အောင်နော် okay ဒီတော့အရင်များသွားပြီဗျနော်ဒီလိုဒီ matrix လောက်လိုက်ရတယ်နော်အဲ့တော့ကျွန်တော်တို့ rating ထည့်မယ်ဒီမှာတော့ကျွန်တော်အရင်တော့ဒါစာအရင်ရှည်နေလို့ပေါ့နော်
ဒီလိုလေးကြီးလိုက်ရဒီမှာဆိုရင် rating ပါမယ်နော်ဒီကောင်ကစာကအရန်ရှည်နေလို့ပေါ့နော်ကိုယ့်ဒီတိုင်းဒီကျွန်တော်ရဲ့ဒီစာကြီးကအရန်ရှည်နေတယ်ဒီမှာ rating ပါမယ်နော် rating ပါမယ်ပြီးရင်ကျွန်တော်တို့ပါယူမလဲဆို unit price ပါမယ် okay unit price ပါမယ်နော် unit price ပါမယ်နော်ကျွန်တော် table လေးနဲ့ okay ရတယ်မှာ rating ရပြီမှာ unit price ပါမယ်နော်ပြီးရင်ကျွန်တော်တို့တခြား carton price ရှိတယ် carton price ထည့်မယ် okay carton price ထည့်မယ် okay ဟိုပါဘောနော်ယူရမှာ table ယူရမှာဗျာဒီ metric မဟုတ်ဘူးနော်အဲ့တော့ဒီမှာ product name ရှိမယ် rating ရှိမယ် unit price ရှိမယ် carton ရှိမယ်ကျွန်တော် viewer ထည့်ခြင်းနဲ့ viewer ထည့်လို့ရတယ် viewer အဲ့ဆိုရင်ဒီမှာဒါ viewer ဘယ်နှစ်ယောက်ရှိမယ်ဆိုတော့ပါနော် okay အဲ့ဒီကောင်ကိုကျွန်တော်တို့ကလုပ်ချင်တယ်ဆိုရင်ဒီမှာ export data ရှိတယ် export data နှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာ CSV နဲ့ပေါ့နော် data ဆိုတာရှိတယ်ကျွန်တော် download ဆွဲလိုက်မယ်နော်ကျွန်တော် download တွေကိုတစ်ချက်ဆွဲလိုက်မယ် okay အဲ့ဆိုရင်သူ download တွေကိုရောက်သွားပြီအဲ့တော့ကျွန်တော် download တွေကိုတစ်ချက်ကြည့်မယ်ဒီမှာ data ဖွင့်ပြမယ်နော်နောက်ဆောက်ပြီ okay ဒီမှာကျွန်တော်တို့ data collect လုပ်ထားတာအပြည့်ရပါတယ်ဒီမှာနော်အားလုံးပေါ့ rating ပါမယ် unit price ပါမယ် carton price ပါမယ် viewer ပါမယ်ပေါ့နော်ဒါကတော့ကိုdata collect လုပ်ချင်လွယ်တော့ဘောနော်ဥပမာ online shopping သမားတွေပါတယ်ဆိုရင်လွယ်တာပေါ့နော်ဒီ site က Amazon မှာဟိုက office product တွေ online ရောင်းမယ်ဆိုရင်ဒီဟာတွေရဲ့ price list တွေတစ်ခါတည်းတန်းကြည့်လို့ရမှာပေါ့နော် okay အားလုံးပဲကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်ဒီ online နေwebsite ကနေproduct ဒီ product နဲ့ price list တွေဘယ်လိုမျိုးဒီယူရလဲဆိုတော့ကျွန်တော် share လုပ်ထားပါကျွန်တော်နောက်လည်းဗီဒီယိုလေးတွေထပ်တင်ပေးပါမယ်ပေါင်းပြီးတင်တန်းတော့ကျွန်တော်တို့တစ်လားတစ်ခါကျွန်တော် free sharing ပါเนาะကျွန်တော် free မယူပါဘူး free sharing ရှိပါတယ် transaction ကိုကျွန်တော်အယောက်20နဲ့ကျွန်တော် training room လေးငါပြီးလုပ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့တင်တန်းမစခင်ကျွန်တော်တစ်ပတ်ကြိုပြီးတော့ announcement လုပ်ပြီးတော့ကျွန်တော်ပေးရလို့ပေါ့เนาะအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်က AV မြန်မာမှာ trainer လုပ်မှုကြောင့်ဖြစ်ပါတယ်